ကချင်ဒေသမှာတိုက်ပွဲတွေဆက်ဖြစ်ပွားနေတဲ့အတွက်တရုတ်နိုင်ငံအနေနဲ့နေကြာလုံခြုံရေးအတွက်လှုပ်ဆောင်စရာတွေကိုတိုးမြှင့်ဆောင်ရွက်ထားတဲ့အကြောင်းတရုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဟောင်းလီကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်။我们希望缅甸政府同有关方面通过和平谈判。ဒီမှာဆွေးရအနေနဲ့ကိစ္စတွေပို့ပြီးတော့ကြီးထွားမလာအောင်ပြဿနာတွေကိုငြိမ်းချမ်းနဲ့ဖြေရှာနိုင်မယ်လို့မျှော်လင့်တဲ့အကြောင်းနေကြာဒေသမှာရှိတဲ့တရုတ်နိုင်ငံသားတွေရဲ့အသက်အိုးအိမ်ကိုကာကွယ်ဖို့တရုတ်နိုင်ငံဘက်ကလူအပ်တာတွေကိုဆောင်ရွက်ထားတဲ့အကြောင်းနိုင်ငံရေးဝန်ကြီးဌာနပြောဆိုခွင့်ရှိသူဟောင်းလီကပြောဆိုတော့တာပါနေကြာဒေသအခြေအနေကိုနားလည်အောင်တရုတ်နိုင်ငံဘက်ကတပ်ဖွဲ့ဝင်တွေဆီလွတ်ထားတဲ့အကြောင်းဒီပြီးခဲ့တဲ့သတင်းပတ်အတွင်းမှာပဲတရုတ်ဆူရရဲ့ The Global Times သတင်းစာကရေးပါတယ်ဒါပေမဲ့လည်းတပ်ဖွဲ့ဝင်တွေဘလောက်ထိဆီလွတ်ထားတယ်ဆိုတဲ့အသေးစိတ်ကိုတော့ဖော်ပြထားတာမရှိပါဘူးကချင်ဒေသအတွင်းကတိုက်ပွဲတွေမှာရဲသားတွေထိခိုက်သေဆုံးမှုတွေရှိတဲ့အကြောင်းဒေသခံသတင်းရက်ွက်တွေနဲ့ KIA ဘက်ကပြောဆိုနေပေမဲ့မြန်မာဆွေရပြောရေးဆိုခွင့်ရှိသူပြည်ကြီးဒုတိယဝန်ကြီးဦးရထွတ်ကတော့လက်ကြားရနဲ့လိုင်စာဘက်ကလက်နက်ကြီးတွေနဲ့ပြစ်ခတ်တာမျိုးသူတို့မရှိသလိုအဲ့ဒီဒေသဘက်မှာလင်းပြန်တမ်းမှုတွေလည်းမရှိတဲ့အကြောင်း Facebook ကနေတဆင့်ပြန်လည်ညှင်းဆိုထားပါတယ်။ကချင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေမှာမြန်မာဆွေရဘက်ကလေကြောင်းကနေတိုက်ခိုက်မှုတွေရှိခဲ့တယ်ဆိုပြီးတော့ဆွေနယ်အကြောင်းအမေရိကန်ပြည်တော်စုနဲ့ကုလသမဂ္ဂတို့ကလည်းပြောဆိုထားပါတယ်။ဒီတိုက်ပွဲတွေအဆုံးသတ်ရေးအတွက်မြန်မာဆွေအပေါ်မှာဘလို့ဖိအားပေးပြီးတော့တောင်းဆိုနိုင်မလဲဆိုတဲ့မင်းကုန်းထုတ်မှုတွေမနေ့ကဗြိတိန်ပါလီမန်အတွင်းမှာလည်းဆွေးနွေးခဲ့ကြပါရယ်ခင်ဗျာမြန်မာနိုင်ငံရဲ့အချင်းထောင်တွေကအခြေအနေတွေကိုလေ့လာနိုင်ဖို့နဲ့အချမ်းဖက်ပြိပခါတွေဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်နဲ့ကချင်နဲ့ကရင်ပြည်နယ်ကအခြေအနေတွေကိုပါလေ့လာခွင့်ရဖို့အတွက်နိုင်ငံတကာကြက်ချင်နီကော်မတီ ICRC ရဲ့ဥက္ကဋ္ဌပီတာမော်ရေပထမဆုံးအခြေဖြစ်မြန်မာနိုင်ငံကိုတွားရောက်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလကနိုင်ငံတကာကြက်ချင်နီကော်မတီ ICRC ကိုအချင်းထောင်နေတဲ့သွားရောက်စစ်ဆေးခွင့်ပြုမယ်လို့မြန်မာသမ္မတဦးသိန်းစိန်ကပြောဆိုခဲ့ပြီးတဲ့နောက်ပိုင်းခုလို ICRC ဥက္ကဋ္ဌပီတာမော်ရေရဲ့ခီးစဉ်ပေါ်ပေါက်လာခဲ့တာပါ ICRC ဥက္ကဋ္ဌနဲ့အဖွဲ့ဟာသမ္မတဦးသိန်းစိန်အပါအဝင်အစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံပြီးမြန်မာနိုင်ငံမှာတပတ်နီးပါးလောက်ရှိနေမှာဖြစ်တယ်လို့လည်း ICRC ဂျနီဖာယုံပြောခွင့်ရဖီလစ်စတောလ်ကပြောပါတယ်ICRC ဥက္ကဋ္ဌရဲ့အဓိကခီးစဉ်ရွေချက်ကတော့အချင်းထောင်အခြေအနေကိစ္စတွေနဲ့ပတ်သက်လို့ဆွေးနွေးမှုတွေလုပ်သွားဖို့ဖြစ်တယ်လို့ကချင်နဲ့ကရင်နယ်စပ်ဒေသတွေမှာ ICRC ရဲ့လုပ်ငန်းတွေတိုးချဲ့ဆောင်ရွက်ခွင့်ရရေးအတွက်ကြိုးပမ်းသွားမှာဖြစ်တဲ့အကြောင်း ICRC ဂျနီဗာယုံရဲ့ပြောခွင့်ရဖီလစ်စတောကVOA ကိုပြောပါတယ်ရှင်